ီနေ့ဇွန်လ19ရက်နေ့မှာတော့တနိုင်ငံလုံးကြီးပါတက်ဆိုင်ရာတိုင်းရဲ့ပြည်နယ်လိုက်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့84နှစ်ပြည့်မွေးနေ့ပွဲကိုကျင်းပလုပ်ကြပါတယ်။ရန်ကုန်မှာဆိုရင်လည်းလူပေါင်း940နဲ့ဒေါ်အောင်ဆန်းစုကြည်ပုံပကြီကားချက်ကိုပုံဖော်တာဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူတွေကစုတောင်းပွဲလုပ်တာနဲ့တစ်ပင်ဆိုင်ပွဲတွေကိုလည်းပြုလုပ်ခဲ့ပါတယ်။ဒီနေ့တစ်ပင်ဆိုင်ပွဲတော်မှာတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်လို့အခုလိုပြောခဲ့ပါဗျ။ကျွန်တော်တို့မြန်မာမှာစကားပုံတစ်ခုရှိပါတယ်။တစ်ပင်ကောင်းရင်နှစ်ကောင်နားနိုင်တယ်ဆိုတဲ့အခြေအနေရှိပါတယ်။ကျွန်တော်တို့အားလုံးဟာမေစုကြောင့်ကျွန်တော်တို့50တန်းကျော်သောပြည်သူတွေအားလုံးဟာဒီအရေးအာဝါဒအောက်မှာကျွန်တော်တို့ခိုလုံဝင်းရခဲ့ကြတာဖြစ်ပါတယ်။ကျွန်တော်တို့အားလုံးဒီပြည်ပြည်ကြောင်းတဲ့မှုကိုဒီကြည့်ရောင်းလဲမှုကိုကျွန်တော်တို့စွမ်းဆောင်နိုင်ခွင့်ရတယ်ဆိုတာအမေရဲ့ဉာဏ်ညုံရင်ကြီးမားမှုကြောင့်ကျွန်တော်တို့ဒီအခွင့်အလမ်းကိုကျွန်တော်တို့ရခဲ့တာဖြစ်ပါတယ်။ဒီရခဲ့တဲ့အခွင့်အလမ်းကိုကျွန်တော်တို့စုပ်ကင်ပြီးအမေစုရဲ့84နှစ်မြောက်ဝေးလေးမှာကျွန်တော်တို့မြန်မာနိုင်ငံကြီးတရားဥပဒေစိုးမိုးရေးပြည်တွင်းငြိမ်းချမ်းရေးဖွဲ့စည်းပုံအခြေခံဥပဒေကြီးပြင်ဆင်နိုင်ပြီးဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးရအောင်ကျွန်တော်တို့အားလုံးညီညီညွတ်ညွတ်နဲ့ဝိုင်းဝန်းကြိုးပမ်းကြပါစို့လို့တန်ဋိတံပြုပါစို့လို့ပြောကြရင်ဤကုန်းချွတ်ပါလေအားလုံးကိုကျေးဇူးတင်ပါဒီနေ့မှာဆိုရင်တော့နေပြည်တော်ကလွှတ်တော်ဝင်ထဲမှာဒေါအောင်ဆန်းစုကြည်ကကိတ်မုတ်ခွဲပြီးမိုးနစ်ပွဲကိုကျင်းပခဲ့ပါတယ်။အဲ့ဒီပွဲကိုနိုင်ငံတော်တမရဦးဝင်းမြင့်ဒုတိယတမရဦးဟင်နရီဘန်တီယူနဲ့လွှတ်တော်ကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ကြပါတယ်။ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တစ်ယောက်ဖြစ်တဲ့ဦးလှထေကတော့ဒေါအောင်ဆန်းစုကြည်အတွက်မိုးနစ်စုတောင်းပွဲလုပ်ရတဲ့အကြောင်းကိုအခုလိုပြောပြပါတယ်။တော်တော်ကိုယ်တယ်ကျွန်တော်လည်းပြီးသူပါပဲဒီလူတွေကတယောက်ပါဒီနေ့ကကျွန်တော်တို့တနိုင်ငံလုံးမှာအမေစု84နှစ်ပြည့်ဝင်တွေကိုချိတ်ချိတ်တဲတဲ့နိုင်ငံလုံးတိုက်တာနဲ့ကျင်းပတဲ့ပွဲလေးပါအဓိကကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့တခုတည်းသောပြည်စုတော်တခုတည်းသောအလေးလံဖြစ်တဲ့အမေစုအသက်ရှင်ဖို့ကျန်းမာဖို့စိတ်ချမ်းသာဖို့နိုင်ငံတို့ဆက်ပြီးဦးဆောင်ပြီးတော့တိုင်းပြည်အတွက်ဆောင်ရွက်နိုင်ဖို့ဆက်ဆုတောင်းတဲ့ပွဲလေးနိုင်ငံရဲ့အကျဉ်းသားအောင်တယောက်ဖြစ်တဲ့ဦးထွန်းကြည်ကတော့မွေးနေ့ပွဲကျင်းပရုံသာမကပဲကြည်သူလူထုကလည်းအပြောင်းလဲမှာပူပေါင်းပါဝင်တင်တယ်လို့ပြောပါတယ်။ဒီမွေးနေ့ပွဲလှုပ်ယုံနေတော့မပြီးဘူး။မွေးနေ့ပွဲလှုပ်ယုံနေဟုတ်ပြီလားချစ်မြတ်နိုးရာလေးစားရာတမုန်ထားရာဟုတ်ပြီနော်ဒီပြည့်ပို့ပြီးတော့လင်းနေစေချင်တယ်။အဲ့ဒီအတွက်ကြောင့်မလို့ဒေါန်ဆန်းစုကြည်ကိုယ်တိုင်ဥဆောင်ပြီးတော့အပြောင်းလဲတစ်ခုကိုဟုတ်ပြီနော်ဖန်တီးနေတဲ့အချိန်မှာကျွန်တော်တို့ဒီမိုကရေစီအားစုတွေအနေနဲ့နိုင်ငံရေးအားစုတွေအနေနဲ့ဒီမိုကရေစီကိုချစ်မြတ်နိုးတဲ့သူတွေအနေနဲ့ဟာဒီအချိန်မှာပူပေါင်းပါဝင်ဆောင်ရွက်ဖို့အရေးကြီးပါအပြောင်းလဲတဲ့အပြောင်းလဲတဲ့မှာပြည်သူလူထုလိုက်ပါဆောင်ရွက်ဖို့လိုပါတယ်။ဒါကြောင့်မလို့နော်အာဏာဆိုတာကပြည်သူလူထုရှင်နေဆင်းသက်တာ။အာဏာရဲ့မူလပိုင်ရှင်ကပြည်သူလူထုတိုင်ဖြစ်ပါတယ်။ဒေါန်ဆန်းစုကြည်ကတော့ဒီနေ့မှာပြည်သူတွေစီကနေလိုချင်တဲ့မိုးနေ့လက်ဆောင်ကအရင်တန်မိုးရှိအောင်လုပ်ခဲ့တာတွေအပြင်နောက်နေ့မှာအဲ့ဒီထပ်ပိုကောင်းအောင်ပိုများအောင်လုပ်မယ်ဆိုတဲ့တန်ဋိဌာန်မျိုးကိုလိုချင်တယ်လို့လည်းပြောထားပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ဟာလာမယ့်2020ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်သွားဖို့ရှိတယ်လို့လည်းသိရပါဗျာ။